จังทีนี้วิดีโอมา Sony E-mount ด้วยทุกขวาเนี่ย Sigma 24mm f1.4 Art Lens โค Review ลบไปต่อไปบ้างเลยแต่ว่ามาชิมยาอารมณ์มิงลาบ้าจังไม่กำเนิดบ้าไอ้เนาะจังดีแลนซ์เนี่ย Review จะมาเบลกันจังดีแลนซ์โค้บลูเว็บพิเศษเลยจังเนี่ยจังอีเป๊ะแบบนี้ดีแลนซ์ก็จังอู้คู่ไก่หนาสุดเชียงล่าเท่าไรเราชิบ้าเนาะไอ้เนาะကျွန်တော်ဒီလမ်းဆောက်ဝယ်တော့ကျွန်တော်မမိရဲ့ကျွန်တော်တောင်းဝယ်ပြီးကျွန်တော်တောင်းဝယ်တဲ့အချိန်မှာကျွန်တော်ကောင်မလေးကိုကျွန်တော်မပြောတော့ဘူးတောင်းဝယ်မယ်ဆိုတော့မပြောပါဘူးညတောင်းဝယ်လိုက်တယ်တောင်းဝယ်ပြီးတော့မှအဲ့နှစ်ကဖြစ်ကျင်တော့သူကစပင်းသွားညက်မယ်တဲ့အဲ့တော့ကျွန်တော်သူ့စပင်းညက်ဆိုင်လိုက်ပို့တယ်လိုက်ပို့ရင်လည်းမှသူ့စပင်းညက်နေတဲ့အချိန်ကျမှကျွန်တော်ဒီလမ်းဆောက်ထုတ်ပြီးတော့ကျွန်တော် A7 III ပေါ်တက်ပြီးတော့ကျွန်တော်ထပ်ပုံရိုက်အချိန်ကျတော့မှသူကဗာလဲပေါ့နော်အဲပြီးတော့မှလမ်းဆောက်လိုက်တယ်ဆိုတော့တည်သွားတာဒါပေမဲ့အဲ့မှာကျွန်တော်ပထမဆုံးဆက်ဆန်းဖြစ်တာပေါ့နော် 24 ကို full frame ပေါ်မှာကျွန်တော်ပထမဆုံးဆက်ဆန်းဖြစ်တယ်ဆက်ဆန်းပြီးမိထိုက်တဲ့ပုံတွေကကျွန်တော်အရန်ကြိုက်တယ်ကျွန်တော်အကြိုက်ဆုံးပုံတွေမှာပါတယ်ဒီပုံလေးပေါ့နော်ဒီပုံကျွန်တော်ရန်ကြိုက်တယ်အဲ့တော့အဲ့ပုံရိုက်ပြီးကတဲ့ကကျွန်တော်နောက်ပိုင်း portrait ဆိုလို့ရှိရင်လည်းကျွန်တော် 24 နဲ့ရိုက်ချင်တယ်ပြီးလို့ရှိရင်ဒီ24 ကိုအစအဓိကဝယ်တဲ့အကြောင်းရင်းကဘာလို့လဲဆိုတော့ကျွန်တော် video ရိုက်ဖို့ပေါ့နော်အခုလိုမျိုး video ရိုက်ဖို့ကျွန်တော်ဒီလိုမျိုး video ရိုက်ဖို့ကကျွန်တော် 24mm range ကိုကျွန်တော်ရိုက်ဖြစ်ပါတယ်အရင်တုန်းကကန်ခဲ့တဲ့ဒီ J5 တုံးကလည်းကျွန်တော် 1835 ကိုရိုက်တယ်ပေါ့နော် 1835 ကလည်းကျွန်တော် 24mm နီးပါးလောက်ရှိတယ်ပေါ့နော် full frame နဲ့ပြောမယ်ဆိုလို့ရှိရင်အဲ့တော့အခုလည်းကျွန်တော်ဒီအခုရိုက်နေတာကတော့6400ဟိုကွန်မင်းတက်ကိုဗမင်းကြီးရကွန်မင်းတက်ကိုရဲ့6400ခဏဝိုက်ထားပြီးတော့ကျွန်တော် 16 နဲ့ရိုက်နေတာ16ဆိုတော့16ကို crop မှာတက်မယ်ဆိုလို့ရှိရင် full frame 24နဲ့ညီတယ်ဆိုတော့ရှုပ်ပါလေအဓိကပြောချင်တာဗာလဲဆိုတော့ကျွန်တော် full frame 24mm lens ကိုကြိုက်တယ်ဒီလိုမျိုး video ရိုက်ဖို့အလားကြောင့်အဓိကပဲဖြစ်တာဒါမဲ့ကျွန်တော် portrait ရိုက်ကြည့်လိုက်တယ် portrait လည်းကျွန်တော်ကြိုက်တယ် portrait ဆိုတာလည်းမျိုး wide angle portrait ပေါ့နော်ကျွန်တော်လူပုံတွေမကောက်ဘူးလူရဲ့ဘေးနားက environment တွေပါပါတယ်နောက်ခံအရန်ဝါလားဆိုမဝါဘူးဒါမဲ့ဝါတော့လည်းဝါတယ်အဲ့လိုမျိုးပုံတွေရိုက်တဲ့အချိန်မှာလည်းကျွန်တော်ဒီ 24mm ကိုသုံးပါတယ်အဲ့တော့ဒီ 24mm ရဲ့ command usage ပေါ့နော်အများသုံးဖြစ်လေရှိတဲ့ usage ကတော့အဲ့နှစ်ခုကျွန်တော်အတွက်ပေါ့နော်ဒါပေမဲ့အဲ့ဒါတွေမကောက်ဘူးသူကဘာရိုက်လို့ရသေးလဲဆိုတော့ညာဘက် portrait တွေရိုက်မယ်ဆိုလို့ရှိရင်လေ low light မှာအရင်ကောင်းတယ်ဒါပေမဲ့ဆိုတော့ 1.40 point လာဖြစ်တဲ့အတွက်အလင်းအများကြီးဝင်တယ်ပြီးလို့ရှိရင်ညာဘက်မှာအာကျွန်တော်တို့ကျယ်တွေရိုက်မယ်ဆိုလို့ရှိရင်ပေါ့နော်ကျယ်တွေရိုက်မယ်ဆိုလို့ရှိရင်လေ 1.4 point တော့ကျွန်တော်တို့အလင်းအများကြီးဝင်တယ် low light မှာကောင်းတယ်ပေါ့နော်ပြီးလို့ရှိရင် 24mm ဖြစ်တဲ့အတွက် wide angle ဖြစ်တော့ကျွန်တော်တို့ဒီ landscape တွေမှာလည်းသုံးရတာအဆင်ပြေတယ်အဲ့တော့ဒီ lens ကဘာပြောတော်တော်လေးအသုံးဝင်တဲ့ lens တစ်ခုတွေမှာပါတယ်ပြီးလို့ရှိရင် videography တက်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုမျိုးရိုက်လို့ရှိရင် good တယ် vlog ရိုက်မယ်ဆိုလို့ရှိရင်လည်း good တယ်ပြီးလို့ရှိရင် b-roll ရိုက်မယ်ဆိုလို့ရှိရင်လည်း good တယ်ကျွန်တော်အရင်နှစ်ပတ်လောက်ကရိုက်ခဲ့တဲ့ vlog လေးပေါ့နော်ဒီ vlog လေးဒါကျွန်တော်အိမ်မှာလက်ဖက်ရည်ဖြော်ဘာညာ quarantine vlog ပေါ့နော်အဲ့လားတစ်ခုလုံးကိုကျွန်တော်ဒီ Sigma 24mm ဒီ lens နဲ့ရိုက်ထားဖြစ်ပါတယ်ဆိုတော့ frame making အတွက်လည်းမိုက်တယ်ပေါ့နော်အထူးသဖြင့် Sony A7 III နဲ့ဆိုပုံမိုက်တယ်ဘာဖြစ်လဲဆိုတော့ Sony A7 III က full frame ပြီးလို့ရှိရင် crop mode လည်းလုပ်လို့ရတယ် crop mode သွားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့35mm equivalent ဖြစ်သွားတယ် videography တော့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့24ကနေတော့35ရောနှစ်ခုလုံးတော့လို့ရတော့ very good ကျွန်တော်အခုဒီ lens ရဲ့ performance အကြောင်းလေးနည်းနည်းပြောပြချင်ပါလဲ performance ရဲ့ build quality ပေါ့နော်အဲ့တော့ဒီ lens က art lens ဖြစ်တဲ့အတွက် sharpness အရင်ကောင်းတယ် detail တွေအရင်ကောင်းတယ်ပြီးလို့ရှိရင် auto focus အရင်ကောင်းတယ် Sony မှာဆိုလို့ရှိရင် IEF လည်းအလုပ်လုပ်လို့တယ် auto focus ကငြိမ်တယ်မြန်တယ် video photo မှာအရင်ကောင်းတယ်ဆိုတော့ဒီ lens ကကျွန်တော်တို့ Nikon ထွက်လာထုတ်တယ်ပြီးလို့ရှိရင် Canon အထွက်လာထုတ်ပါတယ်အဲ့နှစ်ခုကလည်းကျွန်တော်တို့သုံးမှုရဲ့လူတွေထဲမှာ review တွေပြန်ကြားတဲ့လောက်ကတော့အရန်ကောင်းတယ်လို့ပြောပါတယ်ကျွန်တော်ဒီ lens မှာမကြိုက်တဲ့အချက်ကတစ်ချက်ပဲရှိတယ်အဲ့ဒါဘာလဲဆိုတော့အရန်လေးတယ်အထူးသဖြင့်ကျွန်တော်ကိုင်တယ်လို့မျိုးပေါ့နော် Sony A7 III ကို battery grip နဲ့ပြီးရင်ဒီ 24 1.4 အဲ့လိုမျိုးကြီးကိုင်မယ်ဆိုလို့ရှိရင်အရန်လေးပါတယ်အရန်ကိတ်တယ်ကျွန်တော်ကြကြမကိုင်နိုင်ဘူး tripod နဲ့ရိုက်တာဆိုလို့ရှိရင်တော့အဆင်ပြေတယ်ဆိုပေမဲ့တကယ် vlog ရိုက်ပြီဆိုလို့ရှိရင်ပေါ့နော်ဟိုတော့တီတော့တည့်သွားပြီဆိုလို့ရှိရင်ကျွန်တော်လည်းအယုံမသိနိုင်ပါဘူးအရန်လေးပါတယ်ဆိုတော့သူ့ရဲ့မကောင်းတဲ့ချက်ကတော့အဲ့ချက်ပဲကျွန်တော်မြင်ပါတယ်သူ့ရဲ့ဈေးနှုန်းကလည်း BNH မှာကြည့်တာဒေါ်လာ800လာမသိဘူးအဲ့လောက်ရှိလဲမြန်မာပြည်မှာဆိုလို့ရှိရင်12သိန်းဝန်းကျင်လောက်ရှိတယ်ပေါ့နော်17သိန်းခွဲ12သိန်းအဲ့ချာလောက်မှာရှိပါလိမ့်မယ်ဘာပြောသူ့ရဲ့ build quality နဲ့ထွက်လာတဲ့ image quality နဲ့ပေးရတဲ့ဈေးနဲ့ပြန်ကြည့်မှဆိုလို့ရှိရင်အရန်တန်တဲ့ lens လုံးလို့ပြောမှဖြစ်ပါတယ်အဲ့ဒီ lens ကကျွန်တော်အခုကန်ခဲ့သမျှ9လလောက်အတွင်းမှာပေါ့နော်ကျွန်တော်ဗီဒီယိုရိုက်တိုင်းဒီလိုမျိုးဗီဒီယိုရိုက်တိုင်းကျွန်တော်ဒီ Sigma 24 1.4 ကိုပဲသုံးလာဖြစ်ပါတယ်ကျွန်တော်ရဲ့ favorite lens တစ်လုံးလို့လည်းပြောရမယ်ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲကျွန်တော်ဒီ lens ကိုရောင်းမှဖြစ်ပါတယ်ရောင်းမှဖြစ်ပါတယ်ဆိုတော့အခုဒီဗီဒီယိုတက်တဲ့အချိန်ဆိုရင်ကျွန်တော်ဒီ lens ကိုရောင်းပြီးသားပါပြီကျွန်တော်မရှိတော့ပါဘူးအဲ့တော့အခုဒါကျွန်တော်မရောင်းခင်လေး review ရိုက်ပြတာပေါ့နော်ကျွန်တော်ဘာလို့အဲ့လောက်ကြောက်အောင်ထားရလဲဆိုတော့ကျွန်တော်ဒီ lens ကိုအစမရောင်းဘူးလို့တော့မှတ်ထားတယ်
พออย่างใจเราดีแล้วใช่ดีโฟกัสแล้วเนี่ยดีอัปชาเนี่ยดีซีเนี่ยอย่างแต่เนี่ยอย่างไม่เลยแต่พี่แม่ตู้เย่มาเก่าเนี่ยเฉพาะเราดีอย่างลีเนี่ยเฉพาะฉันนอตัวเนี่ยลีเซมบิวเนาะฉันนอตเนี่ยโกลงเปล่าจริงจริงป่ะฉันนอตเราแล้วลีเดียมมาไหนสุดหรอดีก็ฉันนอตเราฟล็อกใหญ่ดับเนาะเปลี่ยนตัวพี่เราฉันนอตที่โจบีทริปเนี่ยฉันนอตฟล็อกใหญ่ในสโลเชียฉันนอตดีแล้วทุกจ้ามาเต้นไหนอย่างอย่างลีป่ะเลยอะไรจะเอาเนี่ยฉันนอตฟล็อกใหญ่โลเชียมาต้องเบียวเนาะเออအခုကျွန်တော်ဘာစဉ်းစားနေလဲဆိုတော့ Sony ရထုတ်ထားတဲ့ 20mm f1.8 lens လေးရှိပါတယ်အတိတ်ဖတ်ထားတာပေါ့နော်အဲ့ကောင်က 20mm ဆိုတော့ပို့လောင် wide နေတယ်ပြီး 1.8 ဆိုတော့ 1.4 လောက်မလေးဘူးကျွန်တော်ဟိုတလောတော့က Sony ရှိုးတော့မှသွားပြီးတော့စမ်းကြည့်တယ်တိတိလေးပဲကျွန်တော် vlog ရလို့ရှိရင်ကိုင်နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ lens လေးကိုပြောင်းဖို့စဉ်းစားတယ်အဲ့ဒါကြောင့်ကျွန်တော်ဒီ24ကိုပြင်ရောင်းမှဖြစ်ပါတယ်အဲ့တော့ဒီ Sony 20mm 1.8 ကကျွန်တော်အခုတော့ဝယ်ဖြစ်သေးဘူးအဲ့ကောင်ဈေးကအတက်ဆိုလို့ရှိရင်14သိန်းလားမသိကျွန်တော်ပြောလိုက်တယ်ဆိုတော့နည်းနည်းလေးများတယ်ပေါ့နော်များတော့ကျွန်တော်ခဏလေးစောင့်လိုက်ပါအောင်မယ်ဒါပေမဲ့ကျွန်တော်အလားဝယ်ဖြစ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အလားဆက်ပြီးတော့ review ရပေးပါအောင်မယ်ဆိုတော့ကျွန်တော်ဒီ lens ရဲ့အတူဂျုံလေးကိုချော်ချက်ပြပြောချင်ပါတယ်ဒီ lens ကဘယ်ချိန်မှာကောင်းလဲဆိုတော့ဒီလိုမျိုး video ရိုက်နေတာဖြစ်ဖြစ် vlog ရိုက်တာဖြစ်ဖြစ်တင်နိုင်ရင်ပေါ့နော်ဗလားတောင်းရင်ပေါ့ပြီးလို့ရှိရင် portrait ကို wide angle portrait environmental portrait ရိုက်တာဖြစ်ဖြစ်landscape ရိုက်တာဖြစ်ဖြစ်ညဘက်ကျယ်တွေရိုက်တာဖြစ်ဖြစ် filmmaking ပေါ့နော် filmmaking အတွက်သုံးတာဖြစ်ဖြစ်တော်တော်များများသောနေရာတွေမှာသုံးဝင်တဲ့ landscape ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ message ကိုပေးနေပဲဒီ video ကိုဆုံးသတ်လိုက်ပါတယ် full frame user တွေ 24mm ကိုကြိုက်တယ်ဆိုလို့ရှိရင်ဒီ sigma ကိုတစ်ချက်ကြည့်ပုံမမိပါနဲ့ကျွန်တော် sigma sponsor ပေးလို့ပြောတာမဟုတ်ဘူးเนาะကျွန်တော်တကယ်သုံးကြည့်ပြီးတော့တကယ်ကြိုက်လို့တကယ်ကောင်းလို့ကျွန်တော် recommend ပေးတာဖြစ်ပါတယ်တပြားတစ်ချက်မှလည်းမရပါဘူး okay အဲ့ဒါဆိုရှင်ကျွန်တော်နောက်ဖြစ်တော့ပြန်ကြည့်ကြမယ် bye bye